ယမန်နေ့မတ်လ31ရက်ဗုဒ္ဓဟူးနေ့မှာမြန်မာနိုင်ငံရဲ့အဓိကမြို့တော်တစ်ခုဖြစ်တဲ့ရန်ကုန်မြို့တွင်စစ်တပ်၏လက်နက်ကိုင်အစောက်ကျရင်တန်းဖြင့် CNN သတင်းတောက်အဖွဲ့လှည့်လည်သတင်းယူနေစဉ်အတွင်းရန်ကုန်မြို့လူလူမှဆရာနာရှင်အစိုးရအားပြောင်ပြောင်တင်းတင်းဆန့်ကျင်ကြောင်းဖော်ပြသည့်အနေဖြင့်အိုးခွက်များနှင့်ဒဏ်အိုးဒဏ်ခွက်များကိုတီးခေါက်ခဲ့ကြပါသည်။ဖေဖော်ဝါရီလ1ရက်အာဏာသိမ်းမှုကိုဆန့်ကျင်သူများကအာဏာသိမ်းအစိုးရဆန့်ကျင်ရေးဆန္ဒပြပွဲများအားနှိမ်နှင်းရန်အတွက်အရက်သား900ကျော်အားလုံခြုံရေးတပ်ဖွဲ့များကတပ်ဖြတ်ခဲ့သည့်မြန်မာပြည်အခြေအနေအပြည့်အစုံကိုစာနယ်ဇင်းသတင်းသမားများပြသနိုင်လိမ့်မည်မဟုတ်ဟုသောစိုးရိမ်မှုကိုထုတ်ဖော်ပြောကြားခဲ့ပါသည်။ဒီဖုန်းကအတန်ကိုကောင်းကောင်းမဖမ်းနိုင်ပါဘူး။ဒါပေမဲ့လက်နက်ကင်ရင်နှန်းတွေမောင်းနှင်းနေတော့လူတွေဟာအိုးတွေခွက်တွေနဲ့ဒဲအိုးတွေတန်ခွက်တွေတည်နေကြပါတယ်ဟု CNN ၏အပြည်ပြည်ဆိုင်ရာသတင်းတောက်ချုပ် Carissa Ward ကသူမရဲ့ social media တစ်ခုတွင်ပြောကြားခဲ့ပါသည်အဆိုပါကိစ္စအားမှတ်ချက်ပေးရန်တောင်းဆိုချက်ကိုစစ်အစိုးရပြောရေးဆိုခွင့်ရှိသူကဖြေကြားခဲ့ခြင်းမရှိခဲ့ပါစစ်အစိုးရငြားရန်ထားသော Israel Canada Lobby Ariban Manashi က CNN အလဲပတ်ခီးစဉ်အားစီစဉ်ထားပြီးအဆိုပါသတင်းအဖွဲ့သည်သူတို့လိုချင်တာကိုလွတ်လပ်စွာထုတ်ဖော်ပြောကြားသွားမည်ဟုရိုက်တာတို့ပြောကြခဲ့သည် CNN သည်၎င်း၏မြန်မာနိုင်ငံသို့လာရောက်သတင်းယူမှုကို Ariban Manashi မှစီစဉ်ပေးထားခဲ့ခြင်းရှိမရှိနှင့်သတင်းများအပြည့်အဝပုံဖော်တင်ပြနိုင်ခြင်းရှိမရှိမှတ်ချက်ပေးရန်တောင်းဆိုချက်ကိုချက်ချင်းတုံ့ပြန်မှုမရှိခဲ့သေးပါ Ariban Manashi မှပြောကြားရာတွင်လုံခြုံရေးရင်နှင်းများသည် CNN အမှုထမ်းများကိုအရာရှိများနှင့်သာတွေ့ဆုံစေခဲ့ပြီး၎င်းအပြင်ယခုလဖြည့်ဆည်းခံခဲ့ရသည့်စက်ရုံများသို့သာတွားရောက်သတင်းယူစေခဲ့ပါသည်။ကောင်းသည်ဖြစ်ဖြစ်ဆိုးသည်ပဲဖြစ်ဖြစ်လူတွေကသူတို့တင်ပြတင်တာကိုသူတို့တင်ပြရမှာပဲလို့ငါတို့ခံစားရတယ်။အခုထိအစီရင်ခံတင်ပြနေတာတွေဟာအတိတ်ပဲမရှိပါဘူးဟုသူကပြောပါသည်။မြန်မာစာနယ်ဇင်းသတင်းသမားများကဆရာနာပိုင်းများလက်အောက်ရှိကန့်သတ်ချုပ်ချယ်မှုများကိုတိုင်တန်းခဲ့ကြပါတယ်။နိုင်ငံရေးအကျဉ်းသားများကူညီဆောက်ရှောက်ရေးအသင်းမှထုတ်ပြန်သည့်စာရင်းများအရရွေးကောက်ခံကောင်းဆောင်ဒေါက်အောင်ဆန်းစုကြည်ကိုဖြုတ်ချပြီးကြတဲ့ကအနည်းဆုံးစာနယ်ဇင်းသတင်းသမား48ဦးကိုစစ်အစိုးရကထိမ့်သိမ်းထားခဲ့ပါတယ်။၎င်းတို့အနက်မှ25ဦးခန့်မှထိမ့်သိမ်းခံထားရဆဲဖြစ်ပါတယ်။လွတ်လပ်သောသတင်းဌာနအများအပြား၏သတင်းထုတ်ပြန်ခွင့်လိုင်စင်ကိုဖျက်သိမ်းခံလိုက်ရပြီဖြစ်ပါသည်။ယင်းအတွက်ကြောင့်သတင်းစာအများစုသည်လုပ်ငန်းလည်ပတ်မှုရပ်ဆယ်ခဲ့ကြရပါသည်။အာဏာပိုင်များကစစ်အစိုးရသို့မဟုတ်စစ်တပ်ကအာဏာသိမ်းသည်ဟုမဖော်ပြရန်မီဒီယာများသို့ညွှန်ကြားထားပါသည်။စစ်အစိုးရကိုဆန့်ကျင်သူများက CNN အဖွဲ့သည်မာယွင်းသောတပ်သေးတာရကများပြသမည်ဖြစ်ပြီးမြန်မာပြည်ဤဘဝသည်ပုံမှန်ပြန်ဖြစ်သွားသည်ဟုသောမာယွန်းသောထင်မြင်မှုများဖြစ်လာမည်ကိုစိုးရိမ်ကြောင်းထုတ်ဖော်ပြောကြားခဲ့ကြပါသည်။ကျွန်ုပ်တို့အားလုံးစစ်တပ်အာဏာသိမ်းမှုကိုဆန့်ကျင်နေတဲ့ဆိုတာကိုငြိမ်းချမ်းစွာပြသနိုင်ဖို့နေ့ခင်တနားရင်မှာအိုးတွေနဲ့ခွက်တွေကိုတပြိုင်တည်းအဆက်မပြတ်တီးခေါက်နေကြပါသည်။ကျွန်ုပ်တို့ကအဆင်မပြေနေကြပါဘူးဟုဆန်ဆန်အမည်ရသောတွေ့တာအသုံးပြုသူတို့ကရေးသားခဲ့ပါသည်။